Yeah, nah. Eh, tu ide, tu ide, tu mai itu lakian, tu ide. Tu ide, tu ide. Eh, nana, biar biar le, biar biar hari. Ya, bila. Ke, Aya, teya, tangka, yerana tongwa uti tayui, kamu deya chosa biulo, kamu deya chosa biulo ato diaka, yene yeku biure kudu, atu apsen yene biure kudu kamu ga, uti au, to din din win, manan din za au no ye mwene alu a chong biu biro. Napa miwa miya udin so ne tania sesetwin to sakke puto miwa bubwa swe miodo aji zubiro meroyi to lakin ne tatami miyete zuro ye sana je miya tane ra swane nyani apyo ye elu yane ye ku kore elu yare kore miwa re kamu kudo sirena ne dakoa tabo alon ato kere kudo sirena ato chao. Wini mengla yaushi lade uti aungye to tin tin winye manna tin sa aungye ne dakwa meroji to lakin amu biure tatami mie midazuri alo doka lumiao chanda yaui duro gaunde yago alo shi dain ato nan chato parami shin duro gaumia pshicha basi. Ngāpā tīlā apāo nīvē sāo tīmē ahāṁ pāntī tītara nīnātahā tītara nīnātahā bīnsā tīlā tamādhīyāmī. Eh, meta cincu buaya aw, ijau aduan, yausi neja do, yausi neja do, yahan xian lu, yahan xian lu. Namyan nakau tatawa apaundu di tasi jama tasi jama piyang kwa chanda javasi. Long so miyaswa tadawa dwi tashi jama piyangkwa
ချမ်းသာကြပါစေ။ဣဒံမေပုညံ နိဗ္ဗာနတ္တပစ္စယောဟောတုအပမာတိနာတံပါတိသာအေအွန်လိုင်းပေါ်ကနေပြီးတော့တရားချင်းမျက်နာဆိုတော့အမေးအပြုတွေမေးတာဖြေတာတွေမပြောတော့ပါဘူးအနုမောဒနာဝမ်းမြောက်ဖွယ်တရားစကားလေးပဲအကျဉ်းချုပ်ပြောပါမယ်ဒီနေ့ကမေတော်ကြီးဒေါ်လာခင်ကိုယ်တိုင်ပဲဘုန်းကြီးတို့အောင်ပြေအေးချမ်းကေတုမတိပရိယတ်တိစာသင်တိုက်ကိုကိုယ်တိုင်ကိုရရောက်ရှိပြီးတော့ဘုရားဓမ္မသံဃာကုံအာယုံပြုကုသိုလ်တွေပြုနေတာမြင်ရတဲ့အတွက်ဘုန်းကြီးတို့လည်းပဲအထူးပဲနှစ်သက်ဝမ်းရမ်းနော်နှစ်သက်အားရမ်းဝမ်းသာမှုဖြစ်ပါတယ်ပေါ့နော်ဒီနေ့လှူဒါန်းတဲ့ကုသိုလ်ကတော့ဧသာသနာနှစ်2566ကောဇာတက္ကရီ1384ကဆုံလာပြည့်ကျော်ရှိရ2022မေလ22ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှတ်900ကျွယ်ကေတုမတီလမ်းအောင်ပြေအေးချမ်းကေတုမတီပရိယတ်တိစာသင်တိုင်း၌တည်င်းသုံးတော်မူသောကျေးဇူးတော်ရှင်မြတ်ဗုဒ္ဓအမှုရှိသောသံဃာတော်ရှင်သူမြတ်တို့ဤ88ပါးတို့ဤဟိုဒီနေ့ပါသွားတဲ့ကျွယ်2ပါးနဲ့ဆိုရင်တော့အပါ80ဖြစ်သွားပြီပေါ့လေသံဃာတော်ရှင်သူမြတ်အပါ80တို့ဤကြီးမားသောသံဃာကုံတော်များကိုပူဇော်သောအားဖြင့်ဥထေအောင်ဒေါ်တင်တင်ဝင်းမနန်းတင်စာအောင်တို့ဤမွေးနေ့အလှတော်ကိုအကြောင်းပြု၍နှစ်ဖက်မိဘများဥတင်ဆိုးတို့နှင့်တန်တရာဆက်ဆက်တွင်တော်ဆက်ခဲ့ဘူးသောမိဘဘိုးဘွားဆွေမျိုးတို့အားရည်စူး၍မေတော်ဤဒေါ်လာခင်နှင့်သာသမီမြေတစုတို့ဤဆက်နှစ်ကြိမ်မြောက်အဖြစ်တနေ့သာဆွမ်းနှင့်ညနေအဖျော်ဤတို့ဖြင့်ရိုသေမြန်နိုးစွာဆက်ကပ်လှူဒန်းပူဇော်ခြင်းအဲ့ဒီမှာပရဏနာယကဆရာတော်ဓမ္မပူဇာကျက်တသိန်းနဲ့သင်္ဃာတစုံစာချအရှင်မြတ်၈ပါးနဝကာမကျက်တသောင်းစီနဲ့၈တောင်းနာတိရိတုခံအောင်စုစံဇီတော်ကြီးဒီထားပြုပြင်တဲ့အခါစီတိယပူဇာကျက်တသိန်းသာသနာတော်အထွန်းရှိတည်တံ့ခံမြအောင်ရည်ရွယ်ပြီးတော့ပစ္စည်း၄ပါးဖြင့်လှူဒန်းပါသည်ဖျားတဲ့မေတော်ကြီးဒေါ်လာခင်မိသားစုယွမ်ဖုံးယရနာရွှေဆိုင်ကိုကျော်တင်ဆေးဆိုင်မိသားစုပေါ့နော်အဲ့တော့ဘုန်းကြီးတရားစကားလေးနည်းနည်းပြောပါမယ်လူနဲ့တရားနဲ့တဲ့အောင်နေတဲ့လူနဲ့တရားနဲ့တဲ့အောင်နေတဲ့တခါတရံကြတော့ဘယ်လိုပြောမလဲမတဲ့အတူနေတဲ့မတဲ့အတူနေမတဲ့အတူနေဆိုတာကတော့တယောက်နဲ့တယောက်မတဲ့ပဲတော်လဲပဲအတူနေရတယ်ပေါ့နော်ဒါလူနဲ့တရားနဲ့ကြတော့မတဲ့ပဲနဲ့နေတာတော့မကောင်းတရားနဲ့လူနဲ့တဲ့အောင်နေရဒါနတရားနဲ့လည်းတဲ့အောင်နေသီလတရားနဲ့လည်းတဲ့အောင်နေသမာဓိภาวนาတရားနဲ့လည်းတဲ့အောင်နေวิปัตตนาภาวนาတရားနဲ့လည်းတဲ့အောင်နေပါတဲ့ဟိုအရွယ်အရပေါင်းရတာတော့ရှိတယ်ပေါ့နော်ဟိုငငယ်လေးတုန်းကတော့ကလေးချင်းပေါင်းတာပေါ့ကလေးနဲ့လူကြီးနဲ့ဆိုရင်တိတ်ပေါင်းလို့အဆင်မပြေဘူးအရွယ်လေးရလာတော့အရွယ်သူချင်းပေါင်းကြအဖိုးကြီးတွေအဖွားကြီးတွေဖြစ်လာပြီဆိုရင်တော့ဘသူတည်းမှာပေါင်းလို့မကောင်းတော့ဘူးအဖိုးကြီးအဖွားကြီးကမျက်စိကမကောင်းနားမကောင်းဆိုတော့သူနဲ့အဖိုးကြီးအဖွားကြီးနဲ့ပေါင်းညင်တဲ့လူတိတ်မရှိတော့ဘူးအဖွားကြီးအသက်ကြီးတဲ့အဖိုးအဖွားနဲ့ဆိုရင်တိတ်မပေါင်းညင်ဘူးအတူတူမနေချင်ကြဘူးအဲ့ဒါအဲ့လိုမျိုးမဖြစ်စေဘဲနဲ့မြတ်စွာဘုရားကဒီလူနဲ့လည်းတဲ့အောင်နေရမှာဖြစ်တယ်လို့တရားနဲ့လည်းတဲ့အောင်နေပါတဲ့အဲ့တော့ဘုန်းကြီးတို့ဒီအထူးအဖြင့်တရားဆိုတဲ့အထဲမှာဒီဒါနသီလဆိုတဲ့တရားကတော့သ
ွားဟိုစိတ်แท้မှာအကူရမယ်အရာဆိုပြီးတော့ထားရတာတော့မှန်တယ်တကယ်ဒီဘောက်ဒီဝရောက်လာပြီအကြက်အတဲအခက်ခဲရောက်လာပြီကိုကိုကိုပဲအဲအကူရရှိတော့တယ်မိမိပတ်ဝန်းကျင်မှာကိုဘတပါအကူရမရှိတော့ဘူးဆိုလို့ရှိရင်တော့တကယ်ကောင်းတာကတော့ဘာဝနာတရားပဲဘာဝနာတရားဟာကိုယ့်ကိုယ်ကိုအားကိုးလို့ရတယ်။ဒါကြောင့်မလို့အသက်ကြီးရင်အဖို့လိုတယ်ဆိုတော့ရောဆရာတို့ဤတရားစကားမှာအဲ့အဖို့ဟာဘာဝနာအဖို့ဖြစ်လीကောင်းလीပဲ။ဒီဒါနတို့သီလတို့အားကောင်းခဲ့တာမှန်တယ်။အာမေတ္တာတရားကရုဏာတရားတွေမုရိဒာတရားတွေအားကောင်းခဲ့တာမှန်တယ်။တကယ်ခုနပြောတဲ့ဟိုဗျဒနာဘေးပေါ့ญาติปยัตนะတို့ဆွေမျိုးပျက်စီးတာဘောကပြัตนะစီဝါပျက်စီးရာရောဂပြัตนะအနာယောဂမကြမ်းမမှာဖြစ်တာအဲ့ဒီ၃ခုပေါ့เนาะဆွေမျိုးပျက်စီးတယ်ဥစ္စာစီဝါပျက်စီးတယ်အနာယောဂနှိမ့်ဆက်ခံရအဲ့ဒီခါကြလို့ရှင်တကယ်အားကိုးရာဟာအထူးအဖြစ်တော့ဝိပဿနာဘာဝနာပဲဒီယုတ်တရားနံတရားတို့ရဲ့အဖြစ်အပျက်အပေါ်မှာဉာဏ်နဲ့သက်ဝင်ပြီးတော့ရှုမှတ်ထားတဲ့ဒီဘာဝနာအလုတ်ကအကောင်းဆုံးပဲတဲ့ဒါကြောင့်မလို့ဒီအသက်ကြီးတဲ့အခါဓမ္မပီတိဖြစ်ဖို့ဆိုလို့ရှိရင်အဲဝိပဿနာဘာဝနာများများအားထုတ်ထားရပါတယ်တဲ့ဒါကြောင့်မလို့ဓမ္မဤတော်လာခင်တို့သာသမီမြေမြေဘုန်းကြီးတို့အပါအဝင်ပေါ့တရားနဲ့လူနဲ့လူနဲ့တရားနဲ့တဲ့အောင်နေဆိုတဲ့အခါမှာအများစုကဒါနနဲ့လည်းတဲ့ကြပါတယ်သီလနဲ့လည်းတဲ့ကြပါတယ်အေးမေတ္တာပွားတာတွေတမထအလုပ်တွေဘာဝနာဟိုဘုရားကိုပွားတာတွေလည်းတဲ့အောင်နေကြပါတယ်ဒါမလို့ဝိပဿနာအလုပ်ကြတော့မတဲ့တလို့ကြီးပဲဝိပဿနာဆိုရင်နှလုံးမသွေးကြတော့ဘူးဝိပဿနာဆိုရင်စိတ်မဝင်စားတော့ဘူးယုံနာဓမ္မသင်္ခါရတရားတို့ရဲ့အဖြစ်အပျက်ကိုရှုရမယ်မှတ်ရမယ်နှလုံးသွင်းရမယ်ဆိုရင်ဘုန်းကြီးတို့အများစုကအဲဘယ်လိုပြောမလဲစိတ်ဝင်စားခြင်းစိတ်ဝင်စားခြင်းတကယ်တော့အဲ့ဒီဝိပဿနာဘာဝနာအလောက်ကသားလျင်ဘုန်းကြီးတို့အားလုံးရဲ့ထွက်ပေါက်ဖြစ်တယ်ညင်းအရာလမ်းကြောင်းလည်းဖြစ်တယ်ဟိုမြတ်စွာဘုရားရဲ့ပါရမီတော်တွေကိုကြည်လိုက်တဲ့အခါမှာလေမြတ်စွာဘုရားကဒါနပြုတာတောင်မှပစ္စည်းဝတ္ထုပဲလှူလှူတရားစကားဟောပြီးတဲ့အနေနဲ့ဓမ္မကိုပဲလှူလှူမြတ်စွာဘုရားရဲ့ဒီနှလုံးသွင်းပုံလေးရလေဟိုနှီးယူဖို့အင်မတန်ကောင်းတယ်မြတ်စွာဘုရားရဲ့နှီးယူဖို့ပုံလေးရဟိုမြတ်စွာဘုရားကသူ့ရဲ့ခန္ဓာကိုယ်ကြီးကိုဒီနှလုံးသွင်းတာတော့မှဒီငါရဲ့ဒီခန္ဓာကိုယ်ကြီးဟာတဲ့ဟိုကိုယ့်အတွက်လည်းပဲတရားထုတ်လုပ်တဲ့တရားဖြစ်ထွန်းရာဌာနကြီးဖြစ်တယ်ပေါ့လေဒီခန္ဓာကိုယ်ကြီးอ่ะဒါဒါကိုယ့်အတွက်ပြောတာနောက်တစ်ခါအခြားသောပုဂ္ဂိုလ်တွေအတွက်လည်းပဲဟောဒီငါရဲ့ဒီခန္ဓာကိုယ်ကြီးဟာဘယ်လိုခေါ်မလဲဟိုအလိုရှိတဲ့ပုဂ္ဂိုလ်တွေတရားလာရောက်ယူငင်သုံးဆောင်ရာဖြစ်တဲ့ခန္ဓာကိုယ်ကြီးပေါ့ဟိုစာတိုင်းတိုက်ရိုက်ပြောရလို့ရှိရင်ငါရဲ့တကိုယ်လုံးဟာတဲ့ငါကိုကြည်တဲ့ပုဂ္ဂိုလ်တွေငါစကားနားထောင်တဲ့ပုဂ္ဂိုလ်တွေငါကိုနှလုံးသွင်းအောက်မေ့တတိရတဲ့ပုဂ္ဂိုလ်တွေငါကိုပြုစုလှုပ်ကြွေးကြတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေမှာဘယ်တော်ဝါဘယ်ပုဂ္ဂိုလ်မဆိုတဲ့သူတို့အတွက်အကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့ခန္ဓာကြီးဖြစ်ရမယ်လောကသားတွေရဲ့မိခိုးရာခန္ဓာကိုယ်ကြီးဖြစ်ရမယ်မြတ်စွာဘုရားကအဲ့ဒီလိုမျိုးနှလုံးသွင်းထားတာမိမိရဲ့ခန္ဓာကိုယ်ကြီးတစ်ခုလုံးကိုကိုယ်နဲ့ဆက်ဆက်ပတ်သက်သူတွေအားလုံးအတွက်အကျိုးစီးပွားဖြစ်ထွန်းစေတဲ့ခန္ဓာကိုယ်ကြီးဖြစ်ရမယ်။အဲ့ဒါလို့နှလုံးသွင်းတာလား။အဲ့တော့ဘုန်းကြီးတို့ကအဲ့ဒါလောက်ကြီးအများအတွက်ကို
ဥစားမပေးနိုင်ဘူးဆိုရင်တော့မှကိုယ့်အတွက်ဒီခန္ဓာကိုယ်ကြီးဟာဘယ်အချိန်မဲနှလုံးသွင်းလိုက်သွင်းလိုက်ကိုယ့်အကြောင်းဟာစိတ်အေးစရာတွေဖြစ်နေအောင်ပြောရလို့ရှိရင်ဟိုနေလဲနေတဲ့အကြောင်းတွေးလဲစိတ်အေးစရာအဲသေတဲ့အကြောင်းတွေးလဲစိတ်အေးစရာအဲ့ဒါလိုအချိန်အခါမရွေးစိတ်အေးစရာတွေကိုတွေးနိုင်အောင်ဘုန်းကြီးတို့ကလူနဲ့တရားနဲ့တဲ့အောင်နေထားရမယ်လူနဲ့တရားနဲ့မတဲ့ရင်တော့အရေးအရာကိစ္စပေါ်လာတဲ့အခါအားကိုးစရာမရှိတော့ဘူးเนาะမြတ်စွာဘုရားကလှူတာတောင်မှလှူတာတောင်မှဒီနှလုံးသွင်းတဲ့အသွင်လေးကမြတ်စွာဘုရားရဲ့နှလုံးသွင်းလေးကမတူဘူးဆိုကြပါဆိုဆွန်းလေးလှူလိုက်တယ်အာမိသဌာနပေါ့အဲဆွန်းလှူလိုက်တဲ့အခါမြတ်စွာဘုရားကဒီဆွန်းအလှူကြောင့်တဲ့အဲ့ဒီအလှူခံတဲ့ပုဂ္ဂိုလ်ဒီအသက်ရှိတာဒီအစင်လာတာဒီချမ်းသာကြီးတာဒီခွန်အားကြီးတာဒီဉာဏ်ပညာကြီးတာဒီသူတို့လည်းဖြစ်ကြပါစေဟောငါအတွက်လည်းပဲအရဟတဖို့ဆိုတဲ့အမျက်ဆုံးအကျိုးကိုနော်တည်ဖို့ဆောင်ရွက်နိုင်သူဖြစ်ပါရစေเอตรุตัวโหหลุไล่ได้အခါမှာအလှူခံပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလည်းရှေ့ရှုတယ်မိမိအတွက်ရှေ့ရှုတဲ့အခါမှာလည်းအရဟတဖို့ပဲတဲ့တဲ့ပြောရင်လွတ်မြောက်မှုပဲရှေ့ရှုတယ်ထားပါတော့ဖြော်ရည်လေးหลุไล่တယ်ညနေပဲဒီနေ့ဒါဒေါ်လာခင်တို့မေရိုကြီးဒေါ်လာခင်တို့ညနေကျဖြော်ရည်ကတ်တယ်ပေါ့တတ္တဝါတွေရဲ့ကာမဆာလောင်မှုတွေကိလေသာဆာလောင်မှုတွေဒီငြိအေးကြပါစေ။အတန်ငါတော်ရီဆိုတဲ့တန်ငါတော်ရီတန်တမှာရှိနေတဲ့ဟိုလောကဘက်ကဗိုက်စားတယ်ဆိုတဲ့ဆာလမှုတွေလည်းငြိပါစေ။ကိလေသာအပူအဆာအလောင်းတွေလည်းပဲငြိအေးပါစေ။ငါလည်းပဲကိလေသာအပူအဆာအလောင်းကင်းတဲ့သဗ္ဗညုတဉာဏ်တော်ကြီးရပါရစေ။တွတ်မြတ်စွာဘုရားကအမြဲတမ်းအဲ့လိုရှေ့ရှုတယ်အဝတ်အစားလှူတယ်ဆိုလို့ရှိရင်လေအေးသူတို့ဟိရိဩတာပเนาะဒီအရှက်အကြောက်ဒီဟိုထိမ့်သိမ့်နိုင်ကြပါစေအဲငါအတွက်လည်းပဲတရားအစဉ်တန်စားဒီအထူးအပြင်တပ္ပညုတဉာဏ်တော်ကြီးရာချင်းရဲ့အထောက်ပံ့ဖြစ်ပါစေအဲ့ဒါမျိုးဟောယင်ယထားလှူတယ်ဆိုလို့ရှိရင်လည်းပဲနိဗ္ဗာန်ဆိုတဲ့เนาะဒီချမ်းသာကြီးကိုပင်စွမ်းနိုင်တဲ့တရားတကူရင်ရထားမျိုးမျိုးတွေရချင်းရဲ့အထောက်ပံ့ဖြစ်ပါရစေဆိုတာကမြတ်စွာဘုရားကဘာကိုပဲလှူလှူဘာကိုပဲလှုပ်လှုပ်ဓမ္မကိုပဲဥထိတ်ရပန်းဆင်ပြီးတော့လှုပ်တယ်ပြောရရင်တော့ဘာလှုပ်လှုပ်တရားနဲ့တဲ့အောင်နေတယ်အထူးအဖြစ်နိဗ္ဗာန်လမ်းကြောင်းကြီးကိုတဲ့နေအောင်ထားထားတာဒါကြောင့်မလို့အခုမေတော်ကြီးဒေါ်လာရှင်တို့ဒေါ်လာခင်တို့မိသားစုတွေလည်းပဲကုသိုလ်ကောင်းမှုမြောက်များစွာအထောက်ထားတဲ့အခါမှာလောကလူတွေနဲ့လည်းတက်အောင်နေရသလိုဘုန်းကြီးတွေနဲ့လည်းတက်အောင်နေရသလိုတရားနဲ့လည်းတက်အောင်နေရမယ်အထူးအပြင်ကိုယ်ခန္ဓာကိုယ်ကြီးနဲ့လည်းတက်အောင်နေပါနေမကောင်းရင်လည်းတက်အောင်နေအဆင်ပြေအောင်တရားဖြစ်အောင်ပေါ့နေကောင်းလည်းပဲအဆင်ပြေအောင်တရားဖြစ်အောင်နေအာကိုယ်ကိုကျင့်တဲ့ပုဂ္ဂိုလ်တွေလည်းတရားနဲ့တက်အောင်နေကိုယ်ကိုမကျင့်တဲ့ပုဂ္ဂိုလ်တွေလည်းတရားနဲ့တက်အောင်နေအဲ့ဒါဟာဒီခန္ဓာကိုယ်ကြီးကဘယ်လိုပြောသွားတရားတရားခန္ဓာကြီးဖြစ်သွားတယ်။ဟာအဲ့ဒါလို့မဟုတ်ဘူးဆိုရင်တော့ဒီခန္ဓာကြီးဟာအစိတ်ခန္ဓာလည်းဖြစ်နေတာပဲ။အပေပိုးမဲ့ခန္ဓာကြီးလည်းဖြစ်သွားနေတာပဲ။ဒါကြောင့်ဒီနေ့ဥထီအောင်မွေးနေရောဒေါ်တင်တင်ဝင်မွေးနေရောမနန်းတင်စားအောင်မွေးနေရောမွေးနေရှင်အားလုံးနဲ့တကွမေတော်ကြီးထောလာခင်တို့မိသားစုတွေအားလုံးဘုန်းကြီးတို့တွေအားလုံးသည်ဒါနနဲ့လည်းတက်အောင်နေကြပါစို့သီလနဲ့လည်းတက်အောင်နေကြပါစို့သမထဘာဝနာနဲ့လည်းတက်အောင်နေကြပါစို့ဝိပဿနာဘာဝနာနဲ့လည်းတက်အောင်နေကြပါစို့ဒါဆိုကိုလုံးနေတဲ့အလုဟာလမ်းကြောင်းအရာနိဗ္ဗာန်ကြီးနဲ့ဖြောင်းဖြောင်းကြီးတဲ့တယ်ကြီးသွားတဲ့တရားနဲ့တဲ့တဲ့နိဗ္ဗာန်တရားနဲ့တဲ့တယ်ကြီးသွားတဲ့လမ်းကြောင်းမှာမတိမဆအောင်လျှောက်ပြီးတော့အဲမိမိတို့ဘဝကန္နာတန်တရားလဲရင်လည်းပဲဘုန်းကြီးပြောနေကြလေးပါပဲတည်တင်သမျှတရားအမှန်သိပါရစေရှိတင်သမျှတစားမကြံရှိပါရစေအဲ့ဒီသိတဲ့ရှိတဲ့အခါအသိလည်းပြေပါရစေအရှိလည်းပြေပါရစေနောက်တတိယကတော့ဖြည့်ပေးလို့သမျှ
ိတ်တိုင်းချဖြည့်ပေးနိုင်မရစေ၊လှူဒါန်းနိုင်မရစေ၊ကူညီနိုင်မရစေ၊စောင့်ရှောက်နိုင်မရစေ။နော်။အေးဘုန်းကြီးဟိုတနေ့ကရေးလိုက်တယ်လို့ပေါ့။ပယ်စုနဲ့ပန်စုဆိုတဲ့အတိုင်းပယ်စုကလည်းလိုတယ်ဗျ၊လိုတယ်ဗျ။ဒီဘုန်းကြီးတို့စာရီထဲမှာဥပတမနုတ်တိစသည်ဒီပါတယ်။ဒီငြိမ့်အေးတဲ့နိဗ္ဗာန်ရဲ့ချမ်းသာငြိမ်းမှုတွေနှလုံးသွင်းနေရမယ်ဆိုတာဒီပါတယ်။နောက်တစ်ခါဒီတရားပီတိတွေဖြစ်အောင်နေရမယ်ဆိုတာတွေပါတယ်။အဲ့မှာဘာလေးပါလဲဆိုတော့လူခပုဂ္ဂလပရိဝေသနာတာတဲ့။တရားတရား6ခန်းနဲ့ကြံတန်းတဲ့ပုဂ္ဂိုလ်တွေကိုရှောက်ခွာရမယ်တဲ့။သိနေတာပုဂ္ဂလသေဝနာတာဆိုတာတရားတရားအကောင်းနဲ့သိမ့်မွေ့တဲ့သူတော်ကောင်းတွေနဲ့အဲမိဝဲရမယ်ဒါလေးပါတယ်။ဒါကမလို့ကိုယ့်ရဲ့စိတ်တွေကိုယ့်ရဲ့နှုတ်ဒီကိုယ့်ရဲ့ကာယကံအပြုမှုတွေတကိုယ်လုံးပေါ့ကိုယ့်ရဲ့တကိုယ်လုံးဒီတရားဖြစ်ထွန်းမဲ့ပုံကိုယ်တွေ ਨੇ ပြောရရင်တော့ပေါင်းသိင်းပြီးတော့တရားမဖြစ်ထွန်းမဲ့ပုံကိုယ်တွေ ਨੇ ရှောင်ကျင်ရမယ်နောက်ဆုံးတရားမဖြစ်ထွန်းမဲ့ပုံကိုယ် ਨੇ လူပုဂ္ဂိုလ်အရာပေါင်းနေရရင်တော့မှကိုယ်ပေါင်းစိတ်ခွာဆိုတဲ့အတိုင်းစိတ်ကအဲ့ဒီပုံကိုယ်ရဲ့အဲမသူတော်တရားအကျင့်နာအကျင့်များနောက်ကိုမလိုက်ပါစေဘဲနဲ့ကိုဘဘရဲ့ပုံမှန်မူမှန်ကျင့်စဉ်ဖြစ်တဲ့သူတော်ကောင်းတရားတွေမပြောက်အောင်ပြောရရင်တော့ဘသူနဲ့တွေ့တွေ့တရားမပြောက်အောင်ဘယ်ပုဂ္ဂိုလ်နဲ့ပဲတွေ့တွေ့လူနဲ့တရားနဲ့တဲ့နေအောင်အဲဒါနေမယ်ဆိုရင်တော့ဘုန်းကြီးတို့အားလုံးဟာရည်မှန်းတဲ့နိဗ္ဗာန်ကိုလင်းမြန်သွားမျက်မှောက်ပြုရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့မေတော်ကြီးဒေါ်လာခင်ကိုတိုင်ကိုကြအောင်ပြီအချမ်းကိုရောက်လာပြီးတော့ကုသိုလ်ကောင်းမှုတွေပြုတယ်။အဲတန်ဃာတော်တွေဖူးရတယ်ပြုရတယ်ကုသိုလ်တွေလုပ်တာလဲကိုယ်လည်းမြင်ရတယ်။အဲဒီကောင်းမှုကုသိုလ်တွေကိုမမေ့ဘဲနဲ့သတိရရင်ရသလိုတရားပီတိတွေဖြစ်အောင်နှလုံးသွင်းပါ။ဘုန်းကြီးတို့အားလုံးလည်းပဲအပူကြားထဲမှာအေးအောင်ဒီလိုပဲတရားလေးနှလုံးသွင်းပြီးတော့နေကြရပါတယ်။ဒါကြောင့်ဒီနေ့ပြုတဲ့ကုသိုလ်ရှင်တွေအားလုံးအနောက်ရှိဘေးရန်ကင်းကွာကိုစိတ်နှပါချမ်းသာသူတော်ကောင်းတရားအလိုရှိတဲ့အာထုံနိုင်ကြသဖြင့်ဆင်းရဲဒုက္ခခတ်သိမ့်ငြိမ်းရာနိဗ္ဗာန်ကိုလွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်ဖြင့်ညမောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်သတည်းအဲအဓိကကတော့ဖြင့်ကိုကုသိုလ်ကောင်းမှုနိဗ္ဗာန်တောင်းစုပြုမယ်အဲအမြတမ်းဝေမယ်ဒါပါပဲဒါကြောင့်အတူလေးပဲဆိုကြပါစို့ဣဒံမေပုံညံနိဗ္ဗာန်တပစ္စယောဟောတုဤကောင်းမှုသည်နိဗ္ဗာန်ရောက်ကြဖြစ်ပါစေသာဤကောင်းမှုတို့ဤအဖို့ပါကကိုမိဘဘိုးဘွားဆွေမျိုးများနှင့်ကျေးဇူးရှင်ဖခင်ကြီးဦးတင်ဆိုးအားအမြဘေးဝေငှပါကုန်၏တတဝအနန္တမန္တမြတို့အားအမြဘေးဝေငှပါကုန်၏အမြရ၍ချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြ
ယူရမူချပါကုန်သောတာတုတာတုတာတု Kudo amya, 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 yura mucha pakono, tatu, tatu, tatu. Kudo amya, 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 yura mucha pakono, Tadu, tadu, tadu. Okay, mero yi dola khen. Mero yi dola khen ne tadami miye midasu kudu shini alung piyan khen kwa jama chanda javasi. ကောင်းငင်ကပြောရတာဆိုတော့ညနေချင်းဆိုင်ပြောရတဲ့လောက်တော့အားမရဘူးပေါ့ဗျာအေးဖုန်းဆန္ဒပါရရပါပြီနော်ပါပါဗျာအေးကောင်းပြီကောင်းပြီအားလုံးကြမှာချမ်းသာပါစေကောင်းပြီစာမွေးအောင်စင်းရဒီနေ့ညနေဆိုရင်ဂဇက်ထွက်မယ်လို့ အလုံးဖြေတာရှေ့ရ22ယောက်ပေါ့ရှေ့ရ22ယောက်မေတော်ကြီးဒေါ်လာခင်တွေးရတယ်တွေးရတယ်တွေးရတယ်အေးအေးအေးဒါပထမဦးဆုံးရောက်တာပေါ့နော်ပြန်ပါဗျာဟဲ့အဲ့တော့ဒီနေ့ဘုန်းကြီးတို့ကြောင်းကနတ်တွေလည်းပဲလှတဲ့လူတွေချောတဲ့လူတွေတွေ့ဘူးသွားတာပေါ့နော် ได้ลงมาดอลลาร์เขียนเดียวไปสิล่ะเลยล่ะเดียวไปสิเดด้วยเดด้วยเดเมรอยด้วยเดด้วยเดครับมีเนาะเมรอยอีจำมาบาสิช้ำตาบาสิอัตยาจอสิบาสิเนาะเปียเนาะเปียเปียเนี่ยด้วยเฮาพี่เนาะกามีเนาะเอกามีกามีเฮ้กามีเนาะกามีกามีกามี ဒီနေ့ညနေဆိုရင်အောင်ဒီနေ့ညနေဆိုရင်အောင်စင်းထွက်တော့မှာလို့ပါပါဗျာကာမီကာမီနော်ကြာမှာချမ်းသာပါသေးရပြီရပြီဒီလိုက်ပေးလိုက်